唐东阳早上阿姑的当地古拉人事业那是事业东拉那唐里的那个女里的马维亚里西亚罗西亚那马的贝达瓦嘎尼亚程度每家都雷人马比萨尼亚搬动的嘎的个马路训练前面西家巴人哦的马维亚里训练前面里的地下五一来巴人这个人马路来训练前面比地下五盘南度的铁家伙三南门比巴人香港也压的乌鲁嘎罗多地普遍的一个比叫你马呗东正阿老地细腻的他为咩前面的马术的也是大家这边塞边女嘎罗生生熟熟巴呗女要拉比熟罗这个人马路地大里马勒不你家有没奥秘巴勒今月五月朱迪亚八天嘛当我的嘎的马里皮的西亚古乌苏米乌九拉乌九牛乌七古内都看内都进一路拉家的另外一路你看是嘎的迪亚拿多家的乌九牛的要嘎的大不得马中的江要哭了呗乌九牛哈管你的命运哇你的也路路对呀他哈对也立皮嘛呗但是这个马里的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 马里这个啊这样拿着多了呗。第六十五天的地拉看有大家啊不漏了没回过。啊不漏没回过。不过也不然那漏没回答老白路皮亚没。不然那么回应地拉看有大家把这边来没这样去。地拉看有亚大家碰击你你该吗碰击你不算这样碰击也碰上别看亚大呗。熊端也用工程汤家也汤工程碰击江里也碰击江工程一路工程里是的无有家呀啦这么大么后啦。碰击啊得了那阿们那阿们那也哈是读书咯西格看太的不。第六西格的这个位个西格的你呢不等的门等跟得了南给啥没书比哦西格亲这个钱比较是高人的本身差别的看有家呀的呗。但碰击本身呗。那像这样本身的为他们的手臂差别的看有家呀的呗。一大呗碰击本身呗。怎么会要一个这样拿不要来家族的武器本身的那再来就不差没别的。差没别的呢都来拿不但我们是无路慢大家也慢慢不好不。都原你都大文这样没说的这个事啊地价比大呗。他刚才我披露苏亚的有的单独片路了要大文多看呀嘛呗。大文看呀都还没就能读过。没就能拿哈碰击牛家的这样的嘛大文是项目什么比不呗。这个是嘛是大的娃娃我老的故事是小时间的书影而你那个我祝你的片要往楼家呀人后啦。第二拿的书啦碰你是嘛是你的第二里第二拿都是是小的看有不呗。大家碰你是个的卡碰你也稍微内幕多啦并不不人呢。是个的话祝你从祝昂你参加不第二拿家时间呢。这里要你娃的是他内家户面的你的老妈这样的亚南的面皮家的地家比的皮家人后把啦。第六你娃的他母里啊提拉娃的风景面是个亚南的面供给家比比啦没亚没。爸妈没亚妈了干了我就家的就家的里拉伯给地江的老辈他家呀啊。五九年也第六节课里呢，设备奶奶设一来呢。阿龙这来地在哪个里披露呗？五九年啊，变多阿比嘛，马他给这个里吧呗。伢那个他女人嘛，培养的古板是他家这个里里嘛，路的路片路，谁一单路，东南单南路，就中南中路片的路呗。
တရားတော်ဦးညာနာရဲ့ကိုယ်ပိုင်စကားကိုဘာပြောတယ်လို့ဘယ်လိုပြောကြမလဲဆိုတာပဲဥကျော်ညွန့်ဟာဓမ္မဝိဟာရရဲ့ကိုယ်ပိုင်စကားကိုဘာလဲမေးသူပဲတခြားသူတွေဒီလိုမေးဖို့တတိရကြလေရဲ့လားမပြောတတ်ဘူးဒီလိုမေးတာမရဘူးလို့ပဲမမေးကြတာအခြေအနေ၃မျိုးရှိတယ်ဓမ္မဝိဟာရရဲ့ကိုယ်ပိုင်စကားတွေတိပြီးလို့လည်းမမေးပဲနေနိုင်တယ်ဓမ္မဝိဟာရရဲ့ကိုယ်ပိုင်စကားမရှိတာတိပြီးလို့လည်းမမေးပဲနေနိုင်တယ်ဓမ္မဝိဟာရမှာကိုယ်ပိုင်စကားရှိတာရောမရှိတာပါဘာမှမသိလို့မမေးပဲနေနိုင်တယ်မမေးကြတဲ့တက္ကသိုလ်ကမတွေဟာကုကူကူဘယ်အချက်နဲ့မေးပဲနေကြတယ်ဆိုတာသုံးသပ်ပြီးသိကြဖို့ပေါ့ဒီလိုအမေးခံရတာအတွက်ဓမ္မဝိဟာရကအံ့အားသင့်ရတယ်တို့ကတို့တက္ကသိုလ်မတွေမသိကြပါကလားလို့ပဲအကြောင်းကတော့ညာနာကတာဟာဓမ္မဝိဟာရရဲ့ကိုယ်ပိုင်စကားအမြုတီစကားကြီးရေးထားလို့ပဲဖတ်ကြသူတွေဟာဖတ်ရတာတွေ့သိကြမှာအမှန်ပဲဒါပေမဲ့အဲ့ဒီသိရတာတွေကရှေးကသူများပြောပြီးသားတွေလားမပြောသေးတာတွေလားတော့သိကောင်းမှသိနိုင်ကြမှာမဟုတ်လားဓမ္မဝိဟာဓမ္မဝိဟာတွေကရုပ်ထူးနံထူးတို့တုံးနံတိုင်နံတို့စိတ်စိတ်အတိုင်းတိုင်းတို့လူတွေလူဖြစ်တို့ထုတ်ပြတာကဒီလိုစကားမျိုးရှေးကပြောခဲ့မှုချင်းမရှိတာသိပြီးပြတာပဲဓမ္မဝိဟာရရဲ့ဘဝတလျှောက်မှာပြောခဲ့တာတွေအမှတ်ရသလောက်တင်ပြတဲ့စကားတွေဖတ်မှတ်ကြရတဲ့တက္ကသိုလ်မတွေကဒီစကားမျိုးကြားဘူးတလားမစစ်နိုင်ကြဘူးမကြားဘူးဆိုတော့မှရှေ့ကဒီစကားတွေရှိခဲ့ဘူးလीမလားအသုံးသတ်နိုင်ကြဘူးဖြစ်နေပုံရတာတွေ့ရတယ်တကယ်တော့ဓမ္မဝိဟာရကိုတက္ကသိုလ်မတို့ကသိလေဆိုတာဓမ္မဝိဟာရတို့လုတ်ခဲ့တာတွေပြောခဲ့တာတွေသိတာတွေနဲ့ပြောကြရမှာပဲအဲ့ဒီတိတာတွေထဲမှာဘလောက်အမှုတွေကြတဲ့ပြောအပြုတွေပြုခဲ့ပြောခဲ့တဲ့လေရဲ့အဖြေတွေနဲ့ဖြေတွေနဲ့တန်ဖိုးထားမှုမထားမှုလုံးကြရမှာဖြစ်တယ်။ဒါကြောင့်တက္ကသိုလ်မရုပ်ကိုဓမ္မဝိဟာရီတိုက်တွန်းချင်ပါတယ်။ဓမ္မဝိဟာရီရဲ့ပြောဆိုပြုမှုနေထိုင်မှုနဲ့ဆက်ပြီးစိတ်ဝင်စားမှုဒီထက်မြင့်ပေးကြပါဦးလို့ပါပဲ။ဓမ္မဝိဟာရီကစိတ်ဝင်စားခံရတာတာယာတလွန်းလို့မဟုတ်ပါဘူး။တက္ကသိုလ်မရုပ်ကုကုကုတေဘူးနိုင်ရေးအတွက်တရားဓမ္မရရှိဖို့အတွက်ပါဓမ္မဝိဟာရီတို့အဖြစ်ဟာတရားဓမ္မစီးကြောင်းပုံပဲဒီတော့ဓမ္မဝိဟာရီကိုတိအောင်ဝင်စားတာတရားဓမ္မတိအောင်ဝင်စားရရောက်လို့ပဲတရားဓမ္မကိုဝင်စားကြမှတက္ကသိုလ်မတို့တရားရကြမှာဖြစ်ပါတယ်တရားမရှိသူတယောက်စီမှာတရားရှိလာအောင်ဘာလုပ်ရမယ်ထင်ကြသလဲတရားရှိသူကိုအမိကိုရဖို့လုံးပန်းရမှာပါတရားရှိသူကိုအမိကိုမရပဲဘယ်သူတရားမှတရားရှိတယ်ဆိုတာမဖြစ်နိုင်ပါဘူးဓမ္မဝိဟာရီမှာတရားရှိနေတယ်ဆိုတာတရားရှိသူမြတ်စွာဘုရားကိုအမိကိုရခဲ့လို့ပါပဲတခြားတခြားပညာရှင်တွေစီမှာအရိယသစ္စာတရားဆိုတဲ့တရားမရှိကြတာဟာမြတ်စွာဘုရားနဲ့အခြားခြားအရိယာတွေတည်းကတယောက်ကိုမှအမိကိုမရကြလို့ပဲသူများတွေလည်းဓမ္မဝိဟာရီလိုပဲမြတ်စွာဘုရားကိုကိုးကွယ်စည်းကပ်ကြတာချင်းအတူတူပဲသူများတွေကဘုရားအမိကိုမရပဲဓမ္မဝိဟာရီတယောက်တည်းပဲဘုရားကိုအမိကိုရရသလားလို့ပြောเสียရှိတယ်ဟုတ်တယ်ပြောရမယ်ဓမ္မဝိဟာရီပဲဘုရားအဋ္ဌဉာဏ်ကိုသိပြီးသူများတွေကဘုရားရဲ့အဋ္ဌဉာဏ်ကိုမသိပဲသူများပြောတာတွေအရာဘုရားကိုသိကြသူတွေဖြစ်ကြလို့ပဲဘယ်သူပြောတာသိတာလဲဆိုတော့ရှိကဆရာကြီးများဖြစ်ကြတဲ့အထကထာဒီကာဆဆရီပဲဓမ္မဝိဟာရီကသူတို့ထက်ဘာပူတိတယ်လဲဆိုတော့သူတို့ပြောတဲ့ဖရာကိုမတိပဲဖရာပြောတဲ့ဖရာတိတာပဲဖရာဟာဖရာအကြောင်းဘာတွေပြောတယ်လဲဆိုရင်ဖရာဟောတဲ့တရားတွေဟာဖရာပြောတဲ့ဖရာအကြောင်းတွေပဲအဲ့ဒီဖရာအကြောင်းတွေမှာဖရာဟာတတ္တရဥ္စေတမိစ္ဆာရီမอยู่ဘူးမอยู่ရဘူးလို့ညွှန်ပြနေတယ်လူဟာအရှိမဲ့ဒီလိုယူတာနိယတမိစ္ဆာအဖြစ်ညွန်ပြနေတယ်။ဒါရီယာဘုရားအဋ္ဌဉာဏ်ရဲ့အာဝေနိကလူပဲ။ဘုရားရဲ့ညွန်ပြချက်မရရင်ဘယ်သူတယောက်မှဒါရီကလွတ်အောင်မယူတတ်ကြဘူးပဲ။ဒီတော့ဘုရားရဲ့ဒါရီတိတဲ့အာဝေနိကဖြစ်တဲ့တိကြအဋ္ဌဉာဏ်ဟာပါလေ။သူ့အဋ္ဌဉာဏ်တွေကိုဒေသနာစကလုံးတွေအဖြစ်မြတ်စွာဘုရားကမပြောခဲ့တာမဟုတ်ဘူး။ဂုံဂုံဆုံဆုံပြောခဲ့တယ်။ဒါရီကိုနားလည်အောင်လမ်းညွန်ခံကြရင်ကိုလမ်းညွန်အဖြစ်ယူသူကအရိယဖြစ်နေသူဆိုရင်ပြောစရာမလိုဘူး
人用古来啊，你啊人文明白，谁个用个这个慢比较简单，人用的为所以弄，用看样都对了呗。古人用三岁啊，刚满两不对呗，人用看哪个了？这样亲个大妈，大文弟弟亲个大妈后辈，无子无公亲个爹呗，表扬没？他这种的老老大牛呗，把皮肉没皮薄，把皮薄没皮薄，老大没好过。先啊，看一路路的，皮路的。他爷爷的呀哈，哎呀，好亲好，好亲的。别都是一个皮皮，人用看呀嘛，皮没表扬了啊，别怪论见面论的这样好不？这样过个里个嘞，奶奶奶奶的里么好不？我过帮淘气洗的皮的。这过这个是个龙的苦么地？查过的嘛，这是个龙不露这边出事的嘞，你不会报？但我过来路路没下来了，好不？其实个龙啊，你这样过马背扒的，这家背妈妈没扒乌路，这龙妈妈媳妇呗。这家的龙来哈，你你阿瑞嘛扒你家来呗。这你阿那那么包耶，老你阿瑞也媳妇老路套的么包呗，你路背阿么来包。我记我公的马瑞啊，他瑞没落钱么？中央表达但包哦，跑难于物质里边，他所以面容工艺也比外路慢里家的。哎里家的碰到过芝麻椒酱、辣面糊啊、培养手妈妈，那种工艺的撇对人没对家不？一看越老古，那天都薄，但那物质真的他妈的表里家的。第一个培养表的培养酱没对家了呗，中央表的培养酱没对家了嘞。伊培养长那苦啊，这苦那这苦没多。都娘表嘞培养长哈，培养表嘞培养长好苦。都娘表嘞培养长哈，培养也阿维尼加鲁苏亚嘞，古拜第年我们好难。培养我阿维尼加第年里拜山都六百金牛开嘞，这阿里个不六百嘞，没第五六百表亚嘞。你说培养也？第阿维尼加瑞哈，你说别个好个嘞，第阿瑞拉尼，你要小记人，没得难难好家务。第六记录，第六对比，你说别个哈，他妈为阿哩也没苦干，他不离大撇，要开了呗。大家他妈为阿哩啊，老干嘛这个这个马路也没苦干，也无就难都撇开了呗。大伟这个这个马路啊，他妈为阿哩，你要济南家把马撇了没？今天我在我公的妈里把他的呀洗干净了，所以呢，农村下来培养我了，棉袄没进来撇嘛，撇个米裤内，没米裤内加压的路，这个这个马路嘞，这马尾啊里棉袄没进来，这马尾啊里这马加压我们棉没洗家呗，这马尾啊里好表在这马屋都有见识呀，这马没洗撇个，这呀呢唯独的撇看加压不洗吧嘞。大家好，这马尾啊里有细细嫩嫩的哩，你来家吧。啊，主要片这马尾啊里也表面个啦，点边子表叔个啦，点边子泥塘个啦，点边子对下，这个这个马路你来家里片内部洗吧哩。你来嘞看，大家把我家也啦，路里的路哪里见东西片不啦？西岸的路哪里个家不也啦？在哪里这下在都木内住的嘞？住院就是啦，乖边啦，洗的啦，闹嘛洗啦，奶的啦，啥啥的啵。哎，你路里老弟，你那不路旁那路表姐嘛的？一路表来的哈，姑姑对面的谁问啥啦？看见路路表人的，住你刚住你爸没？住人路是谁看呀？人啦看呀没？他妈为啥的嘛？第谁龙龙的洗吧不？我后边的这牛叔衰少年，衰少年都没匹马的。我后大家咯，水上高路后么啦，奶奶对比披露呗。大家五九年的马尾啊里，古玩是卡古把表也么的，你个出来的是卡尾吧？大家理解呀咯，俺儿子点皮比的马尾啊里，这个这个马里的马尾啊里，我们年么跟三个娃娃面四个尼亚为了追我们看呀路呗。大所以呢，四个木马阿木为母路属亚的。啊啊是的你个得了那个嘛那是个谁没是个母啊破高路叫苗的靠多啊是个路啦培养我过来没地位都苗不是培养标志个的个培养过回家的不仅为公把他也是个独立啦啊就那么
别没命啊，没得难撇别。你一张细细的依赖大吧，你的本背上嘛，第二张衣服上面那么简陋物，大背第二张输赢嘞，大背第二路，第二背买比拍比价吧，过上月也没用片这个，第一笔上月里前面人家把一路三那丢来吧的，怎么危害的？当东亚少死，怎么危害的？这个这个马路虽然前面是加巴的喏，马尾阿里虽然前面里沙溢都是巴的，底下的沙溢的里内内闹加巴的，曼德里嘛要你咯，沙米奶路巴的，曼德里啊各种拉人困的眼里，门内阿奶为老嘛，前跟当地找阿出拉给他，前公屋一里门内姑奶有问题嘛要巴的，前公阿乌烟生拉要救助你啦，对呀巴的。张我们那姑娘伊么快跟老伯晓得天妈的，一零年的双路来家的五九十年的谁那一位老妈双的要喇叭的，五颜色阿的双有喇叭的，张妈罗忙着那子你们一一看路上校你家啦对呀吧的，张妈上校建议开家民宿的，阿婆都红军的回来了，得钱等你阿伯一边家的路对呀吧的。将也求人者一片对呀啦啦咯，提升盲目迷暗面的胜利大的苦呢，克漏的苦，明明克漏记录别多的路对呀的，马尾阿里可以个变拉单，变拉单都路列些山呀，别心目的苦苦撇大对呀的的，曼德里个长大毛干人家咯，因为啥就是店里的我终于一麻烦你你的。员工也压力无路表呀欧美，不老爱色的老麻烦。地里的呀，文件嘛是的，也不马路离一个里代把的，地面的曼德里的讲个，阿不没事的老呗，曼德里讲讲奶奶一样吧没，讲也念的咋嘛，我五年的单一点的，心里啊对呀吧的，这个的苦累个呗，这等久久是的对呀吧的，一手本干嘛，花了不得吧的，这嘛哪一个是五昂等的，他的米里上月咋了呗？哎，你老公家伢的上月没做，他妈为伢姨妈对伢的小小叔叔没撇得路啊呗？他妈为伢的身体嘛，他妈地上木为几串子的，哎，你地上木做比谁伢的那种片漂亮钱呢？像我那他妈不差不来拉家的谁伢为了公家多伢等伢的路做米的，哎呀，你这个对面话对面比面送伢的那马乌他妈为伢多多为没路拉米。第六批啊，马拉罗没地方住。哎呀，我等来怎么样？谁谁比上月家屋的他这个马路穷多嘛？这里比是他依赖罢了。今年一月腊的嘛，比多家的六八的因积木不打罢了，等来那苦路没熬年内路完打进六家了，对呀罢了。马尾啊的谁天嘛，他这个熬年的主人，第四啊的我他妈是啊的撇，一手边跟马娃了不打罢了。这是老年人最慢表扬的内陆表里面，一点家不差这个，明年三家人呢，交开么多家人了，对面你也话的，第一单看有多家人，骗人么骗到，奶奶上边嘛第二里面，你看有这下有样嘛，膝盖都打么好过，第六批里呢看有多家人，所以呢，第一点家这些奥面目，第一本我对呀了，慢的。阿库对面亚拉马路，电笔都有，电油都把万鸟金牛市价啦低下吧的，大哈钢筋吧的。大家你店家这股没就来家的，没就来家呀的，一手办干嘛玩了？不打吧的，五年六家的，这卡这个马里路，这马尾亚里啊，太重要吧的。孤单孤独孤灭灭的路，全世界嘛，对呀对呀的里里宿舍比店家看你难熬，员工讲我六倍难熬，谁说你难加不吧？等有路途那些谁老说的，前面有点难六倍呀嘛，撇罢了。顾客里头呀，过了天嘛，始终没顾客里撇家吧没。过了个六段路，过外面啊，过外面也多家人，第六时间难熬嘛，不好的，这里也加吧，也罢没。如果一边把车比给拉不拉的撇死拉不，把他的安地下米把一来面比四个大屋都开在亚拉里撇罢了。第六给有个伢呢，爸妈们地家拉罢呗。第六没撇呀，顾大的米里屋把他对内输了撇的地。
ဥထက်တက်တိလိမ္မာသူရဲ့တင်ကြားပို့ချက်ချက်ကိုခံယူစီရမှာဖြစ်ပါတယ်။ဒါဝုဒကဒကမတိုင်းကတတိရကြစီခြင်းပါတယ်။မတင်ရင်မတက်ပါဘူး။မတင်မဲ့တက်ပြီးသားဖြစ်စီခြင်းနဲ့ဆိုရင်မဖြစ်နိုင်တာကိုလှူလာတာပါပဲ။လိမ္မာရယ်ဆိုတာအတိတရားတွေကြွေကြမှာဖြစ်ပါမယ်။ဘာမှအတိတရားမရှိဘူးဆိုရင်ဘယ်လိုတွေနဲ့လိမ္မာကြရမှာလဲ။ဘာသာတရားကပြီးတဲ့အတိမရှိရင်ဘာအတိတွေနဲ့လိမ္မာကြရမှာလဲ။ဘာသာတရားဟာအတ္တိတရားတွေရဖို့ထုတ်လုပ်ပေးတဲ့တစ်ခုတည်းသောဖြစ်တဲ့အရာပါပဲ။ဒါကြောင့်ကုသသမီးနဲ့ကုမင်းမြင့်တွေအချိန်မနှောင့်ရအောင်ဘာသာရေးတင်ယူခြင်းနဲ့မိဘဖြစ်သူတွေကလေးနဲ့စဉ်းစားစီစဉ်ပေးကြဖို့တတိပေးရပါတယ်။ဓမ္မဝိဟာရီလည်းဒါကိုပေါက်မြောက်အောင်မြင်အောင်မလုပ်ဆောင်နိုင်ပါဘူး။ဓမ္မဝိဟာရီရဲ့ဒီဓမ္မဆရာကြီးအပြည့်အတော်တန်ထိပေါက်မြောက်အောင်ဆောင်ရွက်ကြတာတွေ့ရပါတယ်။ဒါကြောင့်ဒါတက္ကသမတို့အနွေအဆက်ဖြစ်ကြတဲ့တက္ကသကမတို့ရဲ့သာသမီမြေမြစ်တွေအတွက်အသင့်လျော်ဆုံးသာသနာအမွေခံယူစရာဖြစ်ညွန်ပြလိုက်ရတာပါပဲ။ဒီစကားကိုဒီလောက်ပဲပြောကြရအောင်။ဒီလောက်ဆိုရင်တက္ကသမတို့အပြည့်အဝကြားနာကြားနိုင်ကြမယ်လို့ညွှန်လင့်ပါတယ်။နောက်အကြောင်းအရာတစ်ခုရေးကြအောင်ဆို။ဒါကပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာအလှနဲ့ဆက်တဲ့ခွဲခြမ်းဝေဖန်မှုက1366ခုနှစ်ရဲ့ဒုတိယဝါစုလကစာပြီးပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာဆိုင်ရာငွေလူမှန်သမျှရဲ့အမည်ကိုအမတအလူအဖြစ်အတိမတ်ပြုတာလုပ်ပြီးဘ ഹു ဂောဘကကအလုံးမှုဆောင်စီအနံ့ဤအတိပြုကြဖို့ပါပဲပြီးတော့ပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာဆိုင်ရာသုံးဆွဲကြမဲ့ဂောဘကကြီးက30မဲ့ငွေကိုအဲ့ဒီဘ ഹു ဂောဘကကစီကတင်လျောအောင်တတ်မှတ်တဲ့အတူနှုံးနဲ့ချေးယူဖို့နဲ့အဲ့ဒီငွေကိုချေးယူကြတဲ့ဂောဘကကတာဝန်ယူပြီးယုံကြည်ရသူများထံတင့်တော်တဲ့အတူနှုံးနဲ့ပြန်ချေးကြဖို့ဖြစ်ပါတယ်။ဘ ഹു ဂောဘကထံပြန်ဆက်ရမယ့်အတူနှုံးထက်ပိုတဲ့အတူငွေကိုသုံးမဲ့ဂောဘကကသုံးနာလုပ်ဖို့ဖြစ်ပါတယ်။ဒါနဲ့ဆက်လို့လုပ်စရာတခုလည်းရှိပါတယ်။အဲ့ဒါကပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာအခြေခံဖွဲ့စည်းပုံကလေးပေါ်ဖို့နဲ့ဒီအတိုင်းဆောင်ရွက်သွားနိုင်အောင်လုပ်ကြဖို့ပါပဲ။အဲ့ဒီနေ့မတိုင်ခင်မှာဖွဲ့စည်းပုံကြံပြုစရာရှိကအကြံပြုပေးစီခြင်းကြပါတယ်။ပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာဝန်ဆောင်ဖွဲ့ဖို့အခုတော့လုပ်စရာတွေကိုလုပ်နိုင်သူကလုပ်နေကြတာပါပဲ။လုပ်နိုင်တာကိုလုပ်တင်ပေမဲ့မလုပ်ဖဲထားရတာလည်းရှိပါတယ်။စစ်စစ်ငငနဲ့အချိုးကျကျလုပ်သွားနိုင်အောင်ရည်ရွယ်ပြီးဝန်ဆောင်ဖွဲ့ရမှာပဲ။နောက်အကြောင်းအရာတစ်ခုစီဆက်ရေးမယ်။အဲ့ဒါကဒီလမှာပို့ကြတဲ့စာရင်းကိုပြန်ချတာပဲဒီလထဲမှာစာရှစ်ဆောင်ရပါတယ်မောင်ဆန်းဝေပင်လေဘူးဥကွန်တဲပင်ဥအောင်တန်းကြီးရေနီမောင်ကံမရေနီကိုစောကြီးမန္တလေးမောင်ကျော်ဆန်းမင်းကြီးဥကျော်မြင့်ချောင်းဦးနဲ့ဥကျော်စိန်တရက်ကုန်းတို့ပို့ကြတာပါဒီစာရင်းအားလုံးပဲခုဧပြီလပထမပတ်အတွင်းမှာပဲရခဲ့တာပဲဖြစ်ပါတယ်မောင်ဆန်းဝေရဲ့စာမှာ၃လပိုင်းနောက်ပိုင်းအပတ်သေးကနတ်ကြီးကုန်းမှာပြစ္ဆုတ်ပံကမ္မဝါရီ50လောက်နှစ်ပတ်လည်လုပ်ွယ်တွေလုပ်ကြကြအတိပေးချက်နဲ့ပင်လယ်ဘူးမှပြစ္ဆုတ်ပံကမ္မဝါရဗုဒ္ဓဘာသာမျိုးရင်းကြီးဖြစ်တဲ့အင်းခွေရွာကဥပေါ်တင်နဲ့ကြာအင်းအောင်ကုန်းရွာကဥလမောင်တို့ကွယ်လွန်သွားတာကိုပင်လယ်ဘူးပြစ္ဆုတ်ပံကမ္မဝါရီတွေကဝန်းနေကြကြောင်းရေးထားတာဖတ်ရပါတယ်အလုံးပြစ္ဆုတ်ပံကမ္မဝါဒဗုဒ္ဓဘာသာရင်းနဲ့ထပ်တူဓမ္မဝိဟာရီနဲ့ဒီအဖြစ်အတွက်အောင်းမေတ္တာဖြစ်ရကြောင်းမိသားစုများကိုအသိပေးပါတယ်။ဥကွင့်ရဲ့စာမှာပါရမီ၁၀ပါးနဲ့ဆက်ပြီးစာရီမှာဖတ်ရတာအာအယနည်းလို့တင်ပြလိုက်တာကိုပြင်ပေးပါလို့ပါပဲ။ပါရမီဆိုတဲ့စကားဟာဖျားကကောင်းကောင်းမသုံးခဲ့တဲ့စကားပဲ။ဒါကိုသိမ့်မနိုင်မနေစေချင်ပါဘူး။နိုင်ချင်ရင်လေအရိယသစ္စာကြအောင်သာလုပ်ပါလို့ပြောရပါမယ်။အခုရှိနေတဲ့ပါရမီရဲ့အနက်တွေကတတရမိစ္ဆာအမြင်ရှိသူတွေကပေါ်ထားလာပြီးဖြစ်လို့အာသာမပြီးဖြစ်တာပေါ့။ဥအောင်တန်းကြီးကနိဗ္ဗာန်နဲ့ယနေ့ဗုဒ္ဓဘာသာဓမ္မအစုတွေကသက္ကာယမိစ္ဆာဒိဋ္ဌိစာတန်းမှာမဟာစီအမွန်းနေပါနေတာနားမလည်ကြဘူးရေးထားပါတယ်။ဟုတ်တယ်။ဒါကိုတခြားပြစ္ဆုတ်ပံကမ္မဝါရီတွေကလည်းပြောကြတာရတယ်။မစီမဆိုင်တယ်လို့ဖြစ်နေလို့ပဲအကြောင်းကဒီဆောင်ပါဟာမဟာစီစာဖတ်သူများအတွက်ထုတ်တဲ့မဟာစီ100မဂ္ဂဇင်းအတွက်ရေးတဲ့စာဖြစ်နေလို့ပါပဲ
ဒီမှာကြုံလို့ထဲတော့ဒီကလူတွေမျက်စိလေရတာပါပဲဒါသိပြီးဒီကစာဖတ်သူတွေကတက္ကရာမိစ္ဆာအဖွင့်ကိုပဲအရယူပေးချဖို့ပြန်ကြားရပါတယ်မောင်ကံမစာကိုပြန်ရပါမယ်မောင်ကံမရေးထားတာကမတိဘူးတဲ့ဓမ္မသိရပါပြီဒါကိုဇီရီတဲနေတယ်ဒီဇီရီယာလူငင်းချမ်းရေးဆောင်ဖို့ပဲဒါကိုအချိန်မီထိတင်ကြမယ်ဒါအတွက်အမရအလူများကိုမတက်နိုင်သူများကကြိုးစားပြီးတက်နိုင်သူများကအပြည့်အဝအားထုတ်လှုပ်ဆောင်ပေးကြဖို့လို့ဖြစ်ပါတယ်မောင်ကံမရေးတဲ့စာကိုအတူချုပ်ပြီးပဲတင်ပြလိုက်ပါတယ်မောင်ကံမရဲ့တိုက်တွန်းချက်ကိုမြစ်သက်နိုင်ကြပါစေလို့လည်းဆန္ဒပြုကြောင်းပြန်ကြားရပါတယ်ကိုစော်ကြီးစာကိုပြန်ရပါမယ်သူဟာပုံ31ကိုမြင်တော့မမြင်သူတွေအတွက်ကျင်နာရကြောင်းနဲ့သူနားလေထားတာမှာနိဗ္ဗာန်ဟာကန့်ချုပ်တာနဲ့မက်လာဖြစ်တာကန့်ချုပ်တာနဲ့မက်လာဖြစ်တာတရားဟာမျှကြည်ဖြစ်တာတရားရသူဟာလူနဲ့လူချင်းညီမျှစေတာတရားရသူဟာကံ3ပါးကလွန်မြောက်တာနဲ့ကိုမပြုတာနဲ့သူများပြုတာကိုလည်းလွန်မြောက်ထားပြီးတော့လွန်မြောက်ထားပြီးတော့ပြုတ်ပြီးတဲ့ကံတွေကိုလည်းလွန်မြောက်တာနဲ့အတ္တပရနှဝလုံးကိုဥစားမပြီးညက်တစွာနေတာဒီလူတွေနားလည်ကြောင်းပါပဲဒါရီယာတင့်မြတ်တာတွေပါပဲလို့ကိုစော်ကြီးကိုပြန်ကြားရပါတယ်ကိုစော်ကြီးကပြစ်စုတ်ပန်ကံမဝါရကိုအတိညာအာငွေအားတွေနဲ့စွမ်းဆောင်နေကြသူတွေကိုအာရကြည်နဲ့ကြောင်းဂုံပြုထားတာဖတ်ရပါတယ်ဒါလည်းတင့်မြတ်လှပါရဲ့ကိုမောင်ကျော်စန်းအမေကိုပြောကြားရပါရမှာပါရှင်သာရိပုတ္တရာတေကြောင့်ចောင်းကြားစဉ်ကဖះကရှင်အာနန္ဒာကိုဆုံးမလာဟာအမှန်တိုင်းပါပဲမောင်ကျော်စန်းအထူးတိလူတဲ့သီလသမารိပညာကိုပြောပါမယ်ကိုယ်တို့နှလုံးမှုတွေမတမာတာကြီးစိုးဝါးပုံတိပြီးတမာမှုမှာယက်တည်တာဟာသီလပါအဲ့ဒီသီလပြည့်ရင်ပြင်းကောင်းရင်ကောင်းထက်ကောင်းဖြစ်ဖို့ကြိုးစားဆဆရိဟာတမာရိပဲဒီတမာရီပွားပန်များလူဇံဝင်ပြီးအတိအသစ်တွေတွေ့မြင်တွေးခေါ်နိုင်လာတာပညာပါပဲအဲ့ဒီတိလတမာရီပညာတွေဖြစ်ပွားနေပြီဆိုရင်ကိုကနိုင်တာပဲနိုင်ရင်တောကအစစတရားတွေကကိုမလွမ်းမိုးနိုင်တော့တာပါပဲဒါကြောင့်ကိုအားကိုးနိုင်အောင်ဒီတိလတမာရီပညာကိုပွားရမှာဖြစ်ကြောင်းပြန်ကြားရပါတယ်ဥကြုံမြင့်စာကိုဆက်ပြီးပြန်ကြားပါမယ်ဥကြုံမြင့်သုံးပြီးတဲ့စကားတစ်လုံးဟာအရက်သေးကစကားဆိုရင်တော့မမှားပါဘူး။အရက်သေးမှာတရားမှာအတိပောက်သွားသူကိုတရားဝိစာ။တန်မှာလည်းဒီလိုပဲတန်ဝိစာဆိုတာကိုရှိတာပဲ။ခိုးမှုမှာအတိပောက်သွားသူဆိုရင်တော့တခိုးဝိစာပြောနေကြတာပဲ။အလိန်ဝိစာလည်းပြောကြပါရဲ့။ဒါပေမဲ့ဗုဒ္ဓဘာသာမှာတော့အဲ့ဒါမျိုးဝိစာလို့မပြောရပဲအဝိစာလို့ပြောရတယ်။ဒါပေမဲ့ဘာကြောင့်အဝိစာပြောရတာလေဆိုတော့ခိုးတာမှအတိမပေါက်လို့မဟုတ်ဘူးခိုးတာမှတော့အတိပေါက်တာပဲကျွမ်းကျန်းကျင်ကျင်ခိုးတဲ့အတိပေါက်တာအမှန်ပဲဒီလိုအတိပေါက်တော့ခိုးရတာမှဝင်မလေးဘူးပော့ပါနေတယ်ဒီတော့ဒါဟာကောင်းတယ်လှုပ်လှုပ်ရတာကပင်မန်းနေဒါပဲကောင်းတယ်လို့အတိပါဖြစ်လာတကယ်တော့ခိုးတာတကယ်ကောင်းမှလားသူ့အတွက်မှပဲခိုးတာဟာတကယ်ကောင်းတာမဟုတ်ဘူးသူ့ကိုတခိုးဖြစ်နိုင်ကြစေတဲ့ဘဝပြောင်းစေတဲ့အလုပ်ပဲဒီလိုဖြစ်နေတဲ့ဒါကိုမသိပဲခိုးတာကောင်းနေဆိုတော့အတိမဲ့အတိမှားဖြစ်တာပေါ့ဒါကြောင့်ဒီလိုမှားတဲ့အတိကိုသိတာဖြစ်လို့အဲ့ဒီအတိကိုမှားတဲ့အတိပါဠိလိုအဝိဇ္ဇာလို့ပြောရတာပဲဒါကလေးပဲပြန်ကြားလိုက်ပြရသည်နောက်ဆုံးဥကြုံစင်ရဲ့စာကိုပြန်ကြားပါမယ်တက္ကရာမိစ္ဆာဒိဋ္ဌိဖြုတ်ကျိုးဝေကိုဥကြုံစင်ကနာထားသူပဲအဲ့ဒီမှာတက္ကရာကတပုတ်မိစ္ဆာဒိဋ္ဌိကတပုတ်ပေရမာကမိစ္ဆာဒိဋ္ဌိလို့ဆိုတဲ့မှားတဲ့အမြင်ဖြစ်တဲ့တက္ကရာဆိုတဲ့ထင်ရှားရှိနေတဲ့ကံကြောင့်ဖြစ်တဲ့ရုပ်ဝေဒနာတင်ညာတင်ခါရဝိညာဉ်တွေမပယ်ခဲ့အကြောင်းပြောထားတယ်ဟုတ်ပါလေအဲ့ဒါတွေကဒုက္ခသစ္စာစိုက်တဲ့တရားတွေပဲဒုက္ခသစ္စာရဲ့ကိစ္စဟာပယ်တာမဟုတ်ဘဲပိုင်းခြားသိတာသာဖြစ်ပါတယ်အဲ့ဒီဒုက္ခအရိယသစ္စာစိုက်တဲ့ရုပ်ဝေဒနာဆက်စရီကိုဒါရီယာငားဆိုတဲ့လူဖြစ်ပဲလို့မှားမြင်ထားတဲ့အမြင်မှားကူတာပယ်ရမှာဖြစ်လို့ပဲဥဆိုးအောင်စာမှာပါတာနဲ့တူပါတယ်ဤလူဒီပင်တက္ကရာဟုအမြင်မှားခြင်းဒီပင်တက္ကရာမိစ္ဆာဒိဋ္ဌိဖြစ်တယ်ဆိုတာဟာလူကတက္ကရာမဟုတ်ပဲတက္ကရာကိုလူလို့မြင်တဲ့အမှားဖြစ်လို့ဒီအမြင်မှားကူတက္ကရာမိစ္ဆာဒိဋ္ဌိဖြစ်တယ်ပြောတာပဲဒီတော့ပယ်ရမှာကအမြင်မှားတာကိုပါပဲ
没啥对地过过把我面妈拉来所以得改呀我面妈拉吧。白露面露面妈拉来所以露鸡白露面露妈拉吧。得改呀哈我把他那看那又为了那啥拉人后啦。他为了露妈咪哭给也比骗你的呀人后吧啦。他为了露露面露慢慢露拉波地面妈我白呀妈妈。面妈母母撇死的又为了那爹娘爹卡呀为年数的干将撇的无法的那看哪里呀白茶地看不给啥的细的地压力吧白带的地压力不好吧哦。这张就为那沙巴那片哈不过主面细家的地老比天马的。这个呀撇的路后的无法的那看哪有啥的路后将比比比比面哦。路外路面马挂的哈，哎，你大概也白了白掉路，大概也白了白掉路去办么嘞？哎，你大概也误打路外路面马白了白好吧啦？给新老辈吃嘛嘞？地面那边地上泥工出门咯，阿龙买地上的，千里难家吧是，他妈危害的。